ဒီအဲ့ဒီပြီးတိုက်ပွဲပြီးဆုံးသွားတဲ့အချိန်မှာရောအကူရုဘက်ကနေပြီးတော့ဟိုခံရရတဲ့လူရှိလားရှင်။ဘာမှမရှိပါဘူးဗျ။ကျွန်တော်တို့စူးချစ်တာလောက်ပဲရှိပါတယ်။ဂျုံတိုးတဲ့အတွက်လေတဏှာကမှမရှိပါဘူးဗျ။